ဟုတ်ကဲ့အားလုံးပဲမင်္ဂလာပါဗျကျွန်တော်မောင်တင်တင်ဆိုတဲ့ channel ကနေအားလုံးတစ်ခါပြန်လည်ကြိုဆိုလိုက်ပါတယ်ဗျโอเคကျွန်တော်ဒီနေ့ပြပြမယ့်အကြောင်းအရာလေးရကြတာပေါ့နော်ကျွန်တော် training လေးတစ်ခုကိုပြောပြပြသွားမှာပေါ့နော်အဲ့ကောင်ကဘာလဲဆိုတော့ကျွန်တော်ဒီကောင်လေးပေါ့နော်ကျွန်တော်စီဆိုလာမီးအိမ်လေးကျွန်တော်ပြောပြလိုက်တယ်ပေါ့နော်အဲ့ကောင်လေးကအခုချိန်မှာဘာပြဿနာဟိတက်လဲဆိုတော့အားမဝင်တဲ့ပြဿနာပေါ့နော်တနေ့ကုန်ဟိုအလင်းရောင်9နာရီလောက်နေအောင်ကြီးကောင်းရမှာဒါဒီကောင်ကတက်ခဲအားသွင်းနိုင်တာလေဒါပေမဲ့အခုကမိုးကာလာဖြစ်တဲ့အတွက်ကိုကျွန်တော်နေအောင်ကြီးကောင်းအောင်မရနိုင်ဘူးเนาะအဲ့တော့ဒီကောင်ကအားကိုဘယ်လိုပြောမလဲအားမဝင်နိုင်ဘူးပေါ့ဗျာအားမသွင်းနိုင်ဘူးအဲ့တော့ဒီကောင်ကဒီမှာမြင်တိုင်းပဲမီးလုံးလေးကတိတ်ပြီးတော့မလင်းဘူးဗျာအဆင်မပြေဘူးပေါ့ဗျာမီးကတိတ်မဝင်ဘူးဒါကြာထွန်းထားရင်ဒီကောင်မီးကကြာသွားလိမ့်မယ်ပေါ့နော်အဲ့ဒါခဏလေးမလို့မီးလင်းနေတယ်ပေါ့နော်အဲ့တော့ဒီကောင်ကဘယ်ပြောပြလဲကျွန်တော်ပြောလို့ပြောဒီမူကဒီမှာဒီဆိုလာကအားမသွင်းနိုင်ဘူးဗျာသူရဒီကောင်ဆိုလာကသူ့ရဲ့ပါဝါလေ0.5 watt ပဲရှိတာဆိုတော့ပိုဆိုးတာပေါ့ဗျာပြီးမူကလည်းစတိုက်ရွာတယ်ဆိုတော့ဒီလိုကာလမှာဒီဆိုလာမီးတွေအသုံးမဝင်ဖြစ်နေတယ်အဲ့တော့ကျွန်တော်ဒီကောင်ကိုအားသွင်းမယ်ပေါ့အားသွင်းမှုကျွန်တော် USB ကြိုးလေးတစ်ကြိုးဒီကနေထည့်ပေးလိုက်မယ်ပြီးတော့ကျွန်တော် power bank နဲ့ပဲသွင်းလို့ရတယ် power bank နဲ့လည်းသွင်းလို့ရတယ်ဖုန်း adapter နဲ့သွင်းလို့ရတယ်အဲ့လိုမျိုးပေါ့နော်အဲ့လိုလုပ်ရအောင်ကျွန်တော်ဆိုပြဒီကောင်လေးကိုကျွန်တော်ပြန်လုပ်ပေးမယ်ပေါ့ဗျာโอเคအဲ့တော့ကျွန်တော်အိမ်မှာကျွန်တော်ဒီလိုဆိုလာမီးအိမ်ဝယ်ထားမိတာဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်တို့တခြားပေါ့နော်ဆိုလာမီးအိမ်တွေဝယ်ထားမိတာပဲဖြစ်ဖြစ်ပေါ့နော်အဲ့ကောင်လေးကိုအခုလိုကာလာမှာအားသွင်းမှုခက်ခဲဖြစ်နေတယ်ဆိုရင်ကျွန်တော်ဒီနီလန်လေးတိုင်းအားသွင်းဖို့လိုက်လုပ်ကြည့်ပါဗျโอเคစိတ်ဝင်စားမယ်လို့ကျွန်တော်မျှော်လင့်ပါတယ်ဗျာအဲ့ကျွန်တော်ဒီဗီဒီယိုလေးစလိုက်ကြအောင်ကျွန်တော်ဒီနေ့မှာဘာလိုအပ်လဲဆိုတော့လိုအပ်တာကဒီလိုပေါ့နော်ဖုန်းအားသွင်းကြိုးအပြက်လေးတစ်ချောင်းပဲလိုအပ်တယ်ဒီအားသွင်းကြိုးတစ်ချောင်းလေးရှိရင်မယ်ကျွန်တော်ဒီကောင်အသုံးပြုလို့ရအောင်လုပ်လို့ရပြီဗျာโอเคအဲ့ကျွန်တော်ဒီကောင်အဖုံးဖွင့်လိုက်မယ်โอเคเนาะကျွန်တော်ဒီအထက်ဟာတော့တေချာမရှင်းပြတော့ဘူးကျွန်တော်အရင်ဗီဒီယိုမှာဒီမီးအိမ်လေးအကြောင်းကျွန်တော်တေချာပြပြထားတာရှိတယ်ပေါ့เนาะအဲ့ဒီကောင်ကိုကျွန်တော် description မှာပဲဖြစ်ဖြစ်ဒါမှမဟုတ် first comment မှာပဲဖြစ်ဖြစ်ပေါ့เนาะအဲ့ကောင်လေး link ကိုချပေးထားမယ်စိတ်ဝင်စားရင်ပေါ့เนาะဒီကောင်လေးအကြောင်းအသေးစိတ်ကျွန်တော်ရှင်းပြထားတဲ့ဗီဒီယိုလေးကိုတစ်ချက်လောက်တောင်းကြည့်ရှုပေးပါအောင်เนาะโอเคအဲ့ဆိုကျွန်တော်ဒီကောင်ဟိုဒီမှာ battery ကိုကျွန်တော်ကဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ဒီကောင်အားမသွင်းနိုင်ဘူးเนาะဒီမှာဖြုတ်လိုက်မယ်โอเคဒီမှာသူကဒါဆိုလာပြားကလာတဲ့အပေါင်းနဲ့အနှုတ်ပေါ့နော်ဆိုလာပြားလာတဲ့အပေါင်းအနှုတ်โอเคအဲ့ဒါကိုမှကျွန်တော်ဒီ USB ကြိုးလေးပေါ့နော်ဒီ USB ကြိုးလေးရဲ့အပေါင်းနဲ့အနှုတ်ကိုကျွန်တော်ဒီမှာလာပြီးတော့ဒီလိုမျိုးခဲဆော်ပေးလိုက်မယ်အဲ့တော့ကျွန်တော်ဒီကောင်လေးနဲ့တွားပြီးတော့ပလက်ထိုးလိုက်တဲ့အခါကျရင်ဒီတက်ခဲမပါလဲဒီကောင်ကမီးလင်းမှာပေါ့နော်အဲ့တော့ဒီဗီဒီယိုလေးကတော့ဘာမှမခက်ခဲပါဘူးဗျာကျွန်တော်ဒီ idea လေးကိုပြောပြတာပေါ့နော်ကျွန်တော်အိမ်မှာဆိုလာမီးနေဝေးထားပြီးတော့ဒီခုလိုကာလာမှာအသုံးပြုလို့မရပဲဖြစ်နေတဲ့လူတွေအတွက်ပေါ့နော်ဒါမှမဟုတ်တချို့လဲဒီလိုအာသွင်းပေါက်ပြတ်သွားတဲ့လူတွေဆိုရင်လည်းဒီလိုနီလန်နဲ့အာသွင်းလို့ရတယ်ပေါ့ဗျာโอเคအဲ့တော့ကျွန်တော်ဒီကောင်ကိုခဲရင်ဖြုတ်လိုက်မယ်ကျိုးလေးနှစ်ပင်ထွက်လာပြီကျိုးဒီနှစ်ပင်ကကျိုးဆိုလာပြားကလာတယ်ဆိုလာပြားကလာပြီးတော့ဘက်ထရီအားသွင်းတယ်ပေါ့နော်ဘက်ထရီအားသွင်းတဲ့ကျိုးအပေါင်းနဲ့အနှုတ်ဖြစ်တယ်အဲ့ဒီမှာကျွန်တော် USB ကျိုးဖြတ်လိုက်မှာပေါ့ USB ကျိုးဖြတ်လိုက်ပြီးတော့ကျွန်တော်ဒီမှာဆိုရင်အနီနဲ့အဖြူပေါ့နော်ဒီကောင်အရောင်ကတိတ်ပြီးတော့မကွဲဘူးဖြစ်တယ်အနီနဲ့အဖြူပေါ့နော်ကျွန်တော်ဒီကောင်လေးကအနီဒီကောင်ကအဖြူပေါ့နော်အနီနဲ့အဖြူဆိုရင်အနီကအပေါင်းအဖြူကအနှုတ်ပေါ့နော်အဲ့တော့အနီချင်းဆက်လိုက်မယ်အဲ့လိုပဲကျွန်တော်ဟိုဘက်ကအနှုတ်ချင်းနဲ့တခါထပ်ပြီးတော့ဆက်ပေးလိုက်မှာပေါ့နော်โอเคအဲ့ဆိုရင်ကျွန်တော်ဒီမှာကျိုးဆက်လို့လည်းပြီးသွားပြီပေါ့နော်ဆိုတော့လည်းဆွဲပြပေးမယ်ကိုကျွန်တော်ကျိုးဆက်လည်းပြီးသွားပြီပေါ့နော်ကျွန်တော်အနှုတ်ချင်းအနီးချင်းအမဲချင်းဆက်လိုက်တယ်အဲ့ကျွန်တော်ဒီမှာဓာတ်ခဲမရှိတဲ့အခြေအနေပေါ့နော်ဓာတ်ခဲမရှိတဲ့အခြေအနေမှာကျွန်တော်ဒါကိုပါဝါဘန်လေးမှာတော့ထိုးပြီးဆက်နိုင်မယ်ပေါ့နော်โอเคအဲ့ကျွန်တော်ပါဝါဘန်လေးရှိတယ်ပေါ့နော်ဒါကျွန်တော်ပါဝါဘန်လေးမှာတော့ထိုးလိုက်မယ်โอเคအဲ့ဆိုရင်ဒီကောင်မီးဖွင့်လို့ရပြီပေါ့နော်ကျွန်တော်မီးကလုတ်တော့ဖွင့်ကြည့်မယ်လင်းသွားပြီโอเคအဲ့ကျွန်တော်လင်းသွားပြီအဲ့တော့ဒါတက်ခဲမဆက်ထားတဲ့အခြေအနေပေါ့နော်အဲ့တော့ကျွန်တော်ဒီဒါတက်ခဲသက်ဆက်လိုက်လို့ရတယ်ကျွန်တော်တက်ခဲနဲ့မသုံးချင်ဘူးเนาะအထက်ကတက်ခဲပြတ်သွားတယ်ဆိုလဲကျွန်တော်အခုလိုနီလန်ပေါ့နော်ဒီလန်တိုင်းဒီကောင်တက်ခဲမပါဘဲနဲ့ပါဝါဘန်းနဲ့
ထိုးပြီးတော့ဒီကောင်အသုံးပြုလို့ရတယ်ဒါမှမဟုတ်လည်းဖုန်း adapter ပေါ့နော်ကျွန်တော်ဒီလိုမျိုးဖုန်း adapter တုံးရှိတယ်အဆင်ပြေတယ်မီးလာတဲ့အချိန်မှာတော့သုံးလို့ရပါအောင်နော်မီးလာတဲ့အချိန်ကျရင်ဖုန်း adapter မှာဒီကောင်တော့ထိုးထားလိုက်မယ်မီးလာတဲ့အချိန်ကျရင်ဖုန်း adapter မှာတော့ထိုးလိုက်မယ်နော်ကျွန်တော်ထိုးပြမယ်ဒီကောင်ကပိုလင်းအားကောင်းလာတာပေါ့ဗျာ5 volt နဲ့ဆိုတော့လေဒီကောင်မီးဖွင့်လိုက်မယ်ပေါ့နော်ဒါကကျတော့ကျွန်တော်မီးလာတဲ့အချိန်မှာသုံးလို့ရတာပေါ့โอเคနော်မီးလာတဲ့အချိန်မှာဒီကောင်သုံးလို့ရမယ်အဲ့တော့ကျွန်တော်ဒါဆိုရင်ကျွန်တော် solar နဲ့ကြတော့ကျွန်တော်အောက်တွန်းမှာပဲသုံးလို့ရတာပေါ့နော်ဒီကောင်ကကျွန်တော်ဒီလို adapter ဖြစ် power bank နဲ့ဆင်လိုက်တာဖြစ်ဖြစ် power bank နဲ့ဖြစ်ဖြစ် adapter ပဲဖြစ်ဖြစ်ဆင်လိုက်တဲ့အခါကျကျွန်တော် indoor ရောမှာလည်းသုံးလို့ရတာပေါ့နော်အိမ်ထဲမှာလည်းသုံးလို့ရတယ်ဒါ sensor ပါတာဖြစ်တဲ့အတွက်ကျွန်တော်အိမ်အဝင်တစ်ခါပေါက်အိမ်အဝင်တစ်ခါပေါက်မှာဒီကောင်လေးကိုတက်ထားလိုက်မယ် adapter လေးကိုကျတော့တခြားနေရာနေပါဝါကျွေးထားလိုက်မယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်ဒီကျွန်တော်အိမ်ရှိကိုထားဖို့အခန်းရှိကိုလာရင်မီလင်းသွားမယ်လူမရှိတဲ့ချိန်ကျရင်မီးပိတ်သွားတော့ဗောနော်အဲ့တော့အချက်ပြလည်းရတယ်ပြီးတော့လူအတွက်ကိုလည်း safety ဖြစ်တယ်ဗောနော်ပြီးတော့ကျွန်တော်မီးအားကိုလည်းခြွေထားရောက်တာပါဗျာ okay နော် okay အဲ့ဒါဆိုရင်ကျွန်တော်ဒီကောင်လေးကိုဒီတိုင်းနဲ့သုံးလို့ရတယ်ကျွန်တော်ဒါဆိုရင်ကျွန်တော် adapter နဲ့လုပ်ထားတာပါ adapter ပြန်ဖြုတ်လိုက်မယ် okay ဒါဆို adapter ဖြုတ်လိုက်ဗောနော်အဲ့တော့ကျွန်တော်ဒီကောင်ကိုတခဲတက်ချင်တယ်ဆိုလည်းတက်လို့ရတယ်ဗောနော်ကျွန်တော်တခဲလေးတက်ပြပေးမယ်တခဲတက်လိုက်တဲ့အခါကျတော့ကျွန်တော်မီးလာမီးပြက်ဗောနော်ဒီကောင်အသုံးပြုလို့ရတော့မှဖြစ်တယ်တခဲတက်တာလည်းဘာမှမခက်ဘူးပေါ့နော်အနှုတ်ချင်းကျွန်တော်တခဲကက်တာလည်းဘာမှမခက်ဘူးဒီအနီကျိုးအပေါင်းဖက်မှာတခဲအပေါင်းဖက်မှာချိတ်ပေးလိုက်မယ်အဲ့လိုပဲအနှုတ်ကျိုးကိုလည်းကျွန်တော်အနှုတ်ဖက်မှာတွားပြီးချိတ်ပေးလိုက်မယ်ပေါ့နော်โอเคဒါဆိုရင်ကျွန်တော်တက်ခဲလေးမှာခဲဆော်လို့ပြီးသွားပြီเนาะအဲ့တော့ကျွန်တော်အခုချိန်မှာဖုန်း adapter ကိုဖြုတ်ထားလိုက်မယ်ပေါ့နော်ဒီ USB ကျိုးဖြုတ်ထားတယ်ဒီမှာ USB ကျိုးဖြုတ်ထားတယ်အဲ့ချိန်မှာမီးထွန်းကြည့်မယ်ပေါ့နော်တက်ခဲโอเคဒါတက်ခဲအားလေးနဲ့လာလင်းတာပေါ့နော်တက်ခဲလေးအားလေးနဲ့လင်းတာအဲ့ဆိုမြင်တဲ့အတိုင်းမှာကျွန်တော်တက်ခဲနဲ့ပဲဒီကောင်လင်းတာပေါ့နော်တက်ခဲအားလေးနဲ့လင်းတာပေါ့နော်အဲ့တော့ကျွန်တော်ဒီကောင်ကိုဟိုတက်ခဲဟိုအားသွင်းခြင်းအခုလိုမျိုးဟိုမိုးရွာနေတဲ့အချိန်မှာတခဲအားသွင်းလို့မရဘူးအဲ့တော့ကျွန်တော် power bank နဲ့လည်းသွင်းလို့ရမယ်ဒါမှမဟုတ်ကျွန်တော် phone adapter နဲ့လည်းအားသွင်းလို့ရမှာပေါ့ဗျာအဲ့တော့ဒီ USB ခေါင်းလေးနဲ့ကျွန်တော်အဲ့တော့ဒီကောင်ကို indoor မှာသုံးမယ်ပေါ့နော် outdoor မှာမသုံးခြင်း indoor မှာသုံးမယ်ဆိုရင်ကျွန်တော်ဒီကောင်ကိုယူလာတယ်ဒီမှာကျွန်တော် phone adapter လေးနဲ့ဟောဒါဆို power bank ပေါ့နော် power bank လေးနဲ့အားသွင်းလာလိုက်တယ်တက်ခဲကိုပေါ့နော်ပြီးရင်ကျွန်တော်တနားရီ2နာရီလောက်ကြာအားသွင်းထားပြီးဒီကောင်ပြန်ဖြုတ်လိုက်မယ်ပြန်ဖြုတ်ပြီးဒီကောင်ကျွန်တော်တနေရာမှာသွားပြီးထားမယ်ကိုအခန်းမှာဖြစ်ဖြစ်အခန်းထဲမှာဖြစ်ဖြစ်ပေါ့နော်ကျွန်တော်ထားလို့သုံးလို့ရမယ်ဖွင့်ပြီးတော့ညချရင်မောင်းတဲ့ချိန်ညပြန်သုံးလို့ရပါပေါ့နော်โอเคဒါမှမဟုတ်လည်းကျွန်တော်ပြောလို့ဒီတက်ခဲမထည့်ချင်ဘူးဆိုလည်းဒီတက်ခဲကိုဖြုတ်ပြီးတော့ကျွန်တော်ခုနပြောလို့ adapter နဲ့သုံးတဲ့အခါကျရင်အဆင်ပြေတယ်ဗျကျွန်တော်မီးပလက်ရှိတဲ့နေရာမှာဒီ adapter လေးကိုထားပြီးမီးအိမ်သဘောပေါ့ဗျာညမီးပြတ်တဲ့အချိန်ကျရင်လည်းမီးထွန်းလို့ရတယ်ပေါ့နော်ကျွန်တော်အခန်းထဲမှာထားမယ်ဆိုမီးပြတ်လင်းမီးသီးသဘောနဲ့သုံးလို့ရတယ်ဗျဘယ်လိုလဲဆိုတော့ကျွန်တော်ဒါဆိုရင်ဒီလိုအပေါ်ထောင်ထားလိုက်ဒီကောင်မီးလာတယ်ပေါ့နော်မီးချောင်းအောက်မှာကျွန်တော်ဒီကောင်ထားလိုက်မယ်ဗျာအဲ့တော့နေရန်လေးမှာကတ်ထားမယ်အပေါ်မှာမီးချောင်းရှိရဆိုမီးလာတဲ့အချိန်မှာဒီကောင်မီးမလင်းဘူးအဲ့တော့မီးပြတ်သွားတဲ့အချိန်ကျဒီကောင်ထားလင်းနေမယ်โอเคရနော်ကျွန်တော်ဒီလို idea နဲ့လည်းကျွန်တော်အသုံးပြုလို့ရတယ်ဗျာဒီကောင်လေးကိုအဲ့တော့မီးလာတဲ့ချိန်ဆိုဒီကောင်က auto သေးပါမယ်မီးပြတ်တဲ့ချိန်ဆိုရင်ဒီကောင်ထားလင်းမယ်အဲ့တော့ကျွန်တော်အိမ်မှာရုတ်တရက်မီးပြတ်သွားတယ်ကျွန်တော်ဘယ်လိုပြောပြမလဲclock time meter တွေဘာညာခွိခွာတွေမဖြစ်တော့ဘူးပေါ့ဗျာအခန်းထဲမှာကိုယ်အဆင်ပြေအသုံးပြုလို့ရတယ်နော်အဲ့လိုမျိုး idea လေးနဲ့ကျွန်တော်အသုံးပြုလို့ရတယ် okay အဲ့တော့ကျွန်တော်ဒီကောင်လေးကိုပြန်ပြီးတော့အဖုံးတက်လိုက်မယ်ကြိုးတန်းလန်းလေးနဲ့ဒီကောင်အသုံးပြုလို့ရသွားပြီပေါ့ဗျာဟုတ်ပြီနော်ကျွန်တော်ဒီနေ့ဗီဒီယိုလေးကကျွန်တော်ဒီလောက်ပဲပေါ့ဗျာဒီလိုမျိုးဟိုဆိုလာပါတဲ့မီးအိမ်တွေမှာအားသွင်းလို့မရတော့တဲ့အခါကျရင်ပြစ်ချစရာမလိုဘဲနဲ့ပြန်လဲအသုံးပြုလို့ရအောင်ဆိုပြီးကျွန်တော်ဒီနည်းလမ်းလေးကိုပြန်လဲမျှဝေပေးတာပေါ့ဗျာအားလုံးလည်းကျင်းနေတဲ့သဘောကြားကြမယ်လို့ကျွန်တော်မျှော်လင့်ပါတယ်ဗျโอเคเนาะအဲ့ဆိုကျွန်တော်ဒီနေ့ဗီဒီယိုလေးကိုကျွန်တော်ဒီမှာပဲအဆုံးသတ်လိုက်မယ်เนาะโอเคအဲ့ကျွန်တော်ဒီနေ့ဗီဒီယိုလေးကိုကြည့်ရှုပေးလို့အားလုံးလည်းကျွန်တော်ကျေးဇူးများကြီးတင်ပါတယ်ဗျကျွန်တော်ပရိသတ်အားလုံးလည်းခုလိုကာလာမှာကိုဗစ်အနေရဲ့မာကင်ဝေးပြီးတော့စိတ်ချမ်းသာခြင်းစိတ်ချမ်းသာခြင်းကိုချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ဗျအဲ့တော့ကျွန်တော် channel လေးမှာ
ပြီးတော့ကျွန်တော် channel လေးမှာအခုလိုမျိုးစိတ်ဝင်စားစရာကောင်းတဲ့ဒီနေ့ Sydney training နဲ့ကျွန်တော် lesson နဲ့ပတ်သက်တဲ့ဗဟုသုတ video လေးတွေကိုအမြဲတမ်းအသစ်တင်ဆက်ပေးနေမှာဖြစ်လို့ကျွန်တော် channel လေးကို subscribe လုပ်ရသေးတယ် subscribe လုပ်ထားပြီးတော့ကျွန်တော်ဒီနေ့ video တွေအားလုံးကို submit ချူအားပေးနိုင်ပါတယ်ဗျ။ Okay အဲ့ဆိုရင်ကျွန်တော်လည်းနောက်ထပ်စိတ်ဝင်စားစရာကောင်းတဲ့ video တွေမှာအားလုံးနဲ့ပြန်တွေ့ကြပါမယ်ဗျ။ Bye bye